ပါကြိုက်လေပြောစကြဝိလိုက်ပါမြင်ကြိုက်သဘောဟောတာကကြည့်နေဟောတာကသိရောတာကဖရီးပါကိုရွေးချယ်ခိုင်မခိုင်တော့စင်စားဝထားတဲ့အင်ဂျီကအေးစ်အေးပေါင်းပင်ဝေတို့ဒီတို့ဘေးတဲ့ချက်နာနာမပိုင်းဝိုက်တဲ့လာလာပါပါနဲ့ဘင်ဘဲတဲ့တဲ့ရောជីជីတဲ့တွေပဲအချို့ជីတဲ့တွေကြည့်လို့ရတယ်ချို့ကတော့ជីနေတဲ့တက်စီထားတယ်မဟုတ်ရမမြင်ပြဿနာကသွားမင်းလောဘမကြည့်မဲ့တုံးတဲ့ကလကားပဲအခုစလာဆုံးစရင
Yeah.